မင်္ဂလာပါရှင်ဆိုဆိုပါအခုလူတိုင်းကြားတဲ့အတိုင်းပဲလွန်ခဲ့တဲ့နှစ်ပတ်တုန်းကဒီ South Florida မှာhurricane ကြီးကြီးမားမားလေးတစ်ခုလာသွားတာပေါ့နော်ဆိုတော့လူတွေအများစုမေးကြတယ်ဆိုတော့နေတဲ့မြို့မှာရောအခြေအနေဘယ်လိုလဲလို့မေးကြတယ်ဆိုတော့အခုဗီဒီယိုထဲမှာဖြေထားပေးတယ်နော်ဆိုကျွန်မကတော့ဆိုဆိုပါရှင်ဟိုရာမွန်နာမည်ကတော့ Wondery Chimmen လို့ခေါ်ပါတယ်ဒီအင်ဒီယားနားမှာရောဖလော်ရီဒါမှာရောလိုင်စင်ရအင်ချင်မြေရောင်းဝယ်ရေးအကျိုးရဆောင်ဖြစ်ပါတယ်တခြားပြည်နယ်မှာရောအိမ်ဝယ်ချင်တဲ့လူတွေကိုလည်းအစိုးရကနေပြီးတက်နိုင်ဆုံးအကျိုးဆောင်ပေးနေပါတယ်လို့နော်ဆိုတော့ဒီနေ့ကတော့ဒီ hurricane အခြေအနေဘယ်လိုရှိလဲလို့မေးကြတယ်ဆိုတော့အဲ့ဒါကြောင့်မလို့ဒီဗီဒီယိုလေးကိုတင်ပေးလိုက်တယ်နော်ဆိုတော့ကျိုးတို့နေတဲ့မြို့ကပင်လယ်ကမ်းခြေတွေက45မိနစ်50လောက်ဝေးတယ်ဆိုဝေးတဲ့ခါကျတော့ဒီ hurricane လာတဲ့အချိန်မှာလေအများစုကတော့ပင်လယ်ကမ်းခြေနားမှာရှိတဲ့အိမ်တွေတော်တော်များများကတော့ပျက်စီးသွားတာမှန်တယ်တချို့ကျွန်းဆွယ်မှာနေတဲ့လူတွေဆိုရင်လည်းတရားတွေကျိုးကြတာလို့ဘာလို့သတင်းမှာကြားမိလိမ့်မယ်နော်ဆိုတော့ဆိုလိုမျိုးကြတော့ကလေးတိုက်တာတော့ကျန်းတယ်လေးတိုက်တာတော့ခံစားရတယ်ပြုတ်ပြမှုတော့လောက်တာပေါ့နော်ဆိုတော့လည်းပထမဦးဆုံးဆိုတော့လေဘာလို့ရမှမသိတော့ဒီမြို့မှာနေတဲ့လူတွေပြောပြချက်ရပေါ့လေဆိုတော့အိမ်ကိုဥမာပြပေးမယ်ဒီမှာလေးပြပေးမယ်ဆိုတော့ဗရင်ပေါက်တွေကိုပေါ့လေဗရင်ပေါက်တွေကိုတော့ဆိုလိုချန်ကအပင်တွေရှိတော့လေလေးတိုက်ကြံတဲ့ခါကျရင်ဗရင်ပေါက်တွေမှန်ကိုမထိအောင်တော့ကာကွယ်မှုကတော့လုပ်ထားတာပေါ့နော်ဆိုတော့ဒါတွေကတော့လုပ်ထားတယ်ပြီးတော့တချို့လူတွေကြတော့လဲhurricane လာပြီးသွားတဲ့ခါကျမီးတွေပြတ်မယ်မီးဆက်အသုံးပြုဖို့အတွက်gas တွေပါတွေဖြည့်ထားပါဆိုတော့လဲဆိုရင်ယောက်ျားကတည်းကမှဒီတက်နိုင်ဆုံးကတော့ကြိုတင်ကာကွယ်မှုလုပ်ထားတယ်မီးဆက်တွေဝယ်ထားတယ်အများကြီးတော့ပြင်ဆင်ထားတာပေါ့လေဒါပေမဲ့တကယ်ဖြစ်လာတဲ့ခါကျတော့လဲကိုယ်အိမ်လည်းမထိလိုက်ဘူးအိမ်ကလည်းဘာမှပြည့်စည်မဖြစ်လာဘူးပေါ့နော်ဆိုကန်ကောင်းတာပေါ့အပင်တွေကတော့ကျိုးကြသွားတယ်ဟုတ်ကဲ့မှာဆိုမြင်တဲ့အတိုင်းပဲဆိုရီအပင်ကြီးဆုံးဒီပင်ကတော့ကျိုးကြသွားတယ်ဆိုတော့ရေတွေကတော့ဒီမြေနှိပ်တဲ့နေရာမှာတော့ရှိနေတော့ပေါ့လေဆိုတော့အပင်တွေကတော့ထိသွားတယ်တင်မောပင်တွေဆိုရင်လည်းလဲသွားတယ်ကျိုးကျသွားတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ဒီမြို့မှာကတော့ hurricane ကလာတဲ့အချိန်မှာအများဆုံးကတော့တခြားပင်လယ်ဘေးနားမှာရှိတဲ့မြို့လူမျိုးကတော့ထိခိုက်မှုကတော့မရှိပါဘူးဆိုတော့မီးဆိုရင်လည်း3ပတ်အတွင်းမှာပဲမီးပြန်လာတယ်ဆိုတော့လေကန်ကောင်းရတယ်ဆိုတော့အခုဗမာပြည်သားတွေအများစုဝယ်နေတဲ့နေရာတွေမှာဆိုရင်တော့ဘာမှတော့ဒီထိခိုက်နေတာမျိုးကတော့တိတ်မရှိဘူးပေါ့လေဆိုတော့ဘာဖြစ်ဖြစ်နော်ဘယ်တော့မှမထိဘူးလို့တော့မပြောဘူးโอเคဘာဆိုရင် hurricane ကတော့ဘယ်တော့လာမှာလဲဘယ်ချိန်လာမှာလဲဘယ်ဘန်းကိုသွားမှာလဲဆိုတာဒါတော့ဘယ်သူမှမပြောနိုင်ဒါပေမဲ့ဒီမြို့မှာနေခဲ့တဲ့လူတွေအတွေ့အကြုံရပြောတာကတော့သူတို့ဒီ89နှစ်အတွင်းမှာတဲ့ဒီလွန်ခဲ့တဲ့နှစ်ပတ်တုန်းကလာသွားတဲ့ hurricane in ကတော့အကြီးမားဆုံးနံပါတ်4ထဲမှာပါတယ်လို့ပြောတယ်ဆိုတော့နံပါတ်4လာတဲ့အချိန်မှာဆိုတော့အိမ်ကဘာမှပျက်စီးမရှိဘူးဆိုတော့လည်းနောက်တစ်ခါလာတဲ့ခါကျရင်တော့မကြောက်တော့ဘူးကြိုတင်ပြင်ဆင်မှုကတော့လုပ်ထားမယ်ပေါ့နော်ဆိုတော့အသေးစိတ်မေးချင်တဲ့ဆိုရင်တော့အဆက်အသွယ်လာခဲ့သိနိုင်တဲ့လောက်ကတော့ပြောပြပေးမယ်ကျေးဇူးတင်ပါတယ် bye bye